ဂျမနီနိုင်ငံတောင်ပိုင်းဗာဗာရီးယားပြည်နယ်မှာဒီကနေ့အင်္ဂါနေ့မှာယထာနေစဉ်ခေါင်းချင်းဆိုင်တိုက်မိတာကြောင့်လူ၉ဦးထက်မနည်းသေဆုံးခဲ့ပြီးတရာကျော်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ရဲတွေကပြောပါတယ်မြူနစ်မြို့ရှစ်တောင်ပိုင်းကီလိုမီတာ60လောက်กว่าမှာရှိတဲ့ခိုးဘမွားနဲ့ဘတ်အယ်ဘလင်မြို့တွေကြားမှာသူတို့ကုမ္ပဏီမိထားနေစဉ်တိုက်မိတာဖြစ်တယ်လို့ Meridian ကုမ္ပဏီကပြောပါတယ်ထိခိုက်ဒဏ်ရာသူ50ကျော်ဟာပြင်းထန်ဒဏ်ရာခဲ့ကြတယ်လို့လည်းရဲကဆိုပါတယ်မိထားဘာကြောင့်အခုလိုမတော်တဆဖြစ်ရတာလဲဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးရှင်